ဆုံးပညာကိုသင်မယ်တဲ့ဗုဒ္ဓကိုဆန့်ကျင်မယ်ငါချစ်တဲ့မင်းကိုပြူစားမယ်ဟာယောကျမ်းလိုက်မင်းဖေးကကောင်တတ်ပြမယ်ဟာယောကျမ်းတော်နေရပဲအထက်လန်းကိုသင်ယူမယ်တဲ့မင်းကိုနှိမ်နှင်းမယ်တဲ့ကျမချစ်တဲ့အမျိုးသားလေးကိုကာကွယ်ဟာအေးပါကွာတစ်ဖက်ကဆုံးပညာကိုသင်မယ်မင်းချစ်တဲ့သူကိုတတ်မယ်ပေါ့ကွာပညာနဲ့ပြူစားမယ်ဘာညာပေါ့တစ်ဖက်ကအထက်လန်းပညာကိုသင်ယူမယ်သူချစ်တဲ့အမျိုးသားလေးကိုကာကွယ်မယ်တဲ့မင်းတို့စိတ်တော့မကောင်းဘူးသားကြီးရာတကယ်ဘယ်လိုလုပ်မလဲမင်းအဲ့ဒါကြောင့်အတ္တကြီးရောကွာနော်ရယူခြင်းလည်းမဟုတ်ပေးဆက်ပြီးချစ်တာလည်းမဟုတ်ကိုမရရင်ပြီးရောမစားရတဲ့အမေသင်းနဲ့ပတ်တော့မင်းတို့စိတ်တော့မကောင်းဘူးဒါပေမဲ့မလုံးတင်ပါဘူးသားကြီးရာမမလေးတထေဘာကိစ္စရှိလို့လဲစင်းစီကဖုန်းလာတယ်မမလေးနဲ့ပြောချင်လို့တဲ့အဲ့ဒါညမအားသေးဘူးတထေပဲအဆင်ပြေလို့ကြည့်ပြောရလိုက်နော်အရေးကြီးလို့ထင်တယ်မမလေးနဲ့ပြောချင်လို့ပါတဲ့အယုတ်လားဟာအမေလာရာနော်လာရာအလေတရုတ်ဆောင်တော့ရှုပ်လို့မရဘူးခဏလောက်ဆင်းပြောလိုက်ပါလားယင်တထေကျမခုနကပြောလိုက်တာမကြောက်လားဟုတ်ကဲ့ကြားပါတယ်ရှင်ကြားရင်လည်းပြီးရောကဲတော့နော်မသိရင်ခုနောက်ပိုင်းပေါ်လာတဲ့စစ်ရုပ်တွေ AI တွေကိုတရုတ်ဆောင်ခိုင်းတာကြာနာပဲเนาะထထီဝင်းနာပြောလိုက်တာမကြောက်လားဘာဖြစ်တာတုံးမေးပြီးအဲ့ဒါဘာဖြစ်တာတုံးဟဲ့ညီတဲ့ဟုတ်ကိုတဲ့ပြောကြရှိလို့လဲတဲ့ဘာပြောကြရှိလို့လဲ Happy birthday ပါနော်တဲ့အေးပေါက်စားတဲ့ဟုတ်ကိုတဲ့အေးညီတဲ့ဘာလဲတဲ့ယောက်ျားတွေကြီးပဲ Happy birthday ပါနော်တဲ့ဟာတဲ့အကိုမှတ်မိတယ်ပေါ့တဲ့မှတ်မိတာပေါ့တဲ့ညီရဲ့မွေးနေ့ကိုတဲ့ညီရဲ့မွေးနေ့ပဲကိုတဲ့ကဲပြောတဲ့ညီတဲ့မွေးနေ့လက်ဆောင်ဘာဖြစ်ချင်လဲမွေးနေ့မှာဘာဖြစ်ချင်လဲအကိုဖြစ်အောင်လုပ်ပေးမယ်ဟုတ်ပဲငါသိရရိမ့်မိရတကယ်လားတဲ့ပါဝရင်းညာဖြစ်ချင်တာတဲ့ what ဖြစ်နိုင်တာကိုပြောလိကွာပါဝရင်းညာဖြစ်ချင်တာတဲ့အေးဘာဖြစ်နိုင်တာကိုမပြောဘူးနော်အဲ့ဒါဆိုတဲ့ထွက်သွားတဲ့သူမကိုပြန်ခေါ်ပေးခဲ့တယ်အေးပြီးရောအဲ့ဒါနော်ပြီးရောပါဝရင်းညာဖြစ်ချင်တာကိုဖြစ်နိုင်တာကိုပြောဆိုတော့အဲ့ဒါဆိုတဲ့ထွက်သွားတဲ့သူမကိုပြန်ခေါ်ပေးတယ်ဟင်ခေါ်ပေးလိုက်ပေါ့ပြောတယ်ပါဝရင်းညာဘာအောင်ဖြစ်ချင်လဲတဲ့ဟောပြောချင်တာကပါဝရင်းညာကမြင်ဖြစ်ရင်ဖြစ်နိုင်သေးတယ်ထွက်သွားတဲ့သူမကိုပြန်ခေါ်ပေးဖို့ကမဖြစ်နိုင်ဘူးဆိုတဲ့သဘောလားအဲ့လိုလားဟမ်အဲ့လိုလားလို့အဲ့လောက်ကြည့်ကြတော့မပြောတော့